Hi baby family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ17ရက်မနေ့ပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့လူစကခမှုဘုံမှုကြီးအောင်ခိုင်မှုနဲ့တက်မ17မှာတက်မှာဘုံမှုချုပ်နေဝင်းမောင်တို့ကိုပေတံစစ်ကောင်စီကချမှတ်လိုက်ကြောင်းသိရပါတယ်ပြန်လည်တိုက်ခတ်တနက်ပြောင်းလဲ့ရမယ်အချိန်ကာလဖြစ်ပါမဟုတ်ရင်လူရောင်ဝင်လူတော်မတိုးနဲ့အသက်ဘေးကထွက်ပြေးလို့လို့ရင်တော့ခမားတို့တက်တဲ့ပြန်ရောက်ရင်ခမားတို့တေရန်ပေးခံရလိမ့်မယ်ဆိုတော့အချိန်ဤတည့်ရဖြစ်လို့နေပါအေးတင်းနဲ့တက်ပြီးွားရင်အဲတင်းနဲ့တက်ပြီးွားမှာလက်နက်ကင်လက်နက်ကင်ပြီးပထမအုပ်ဆုံးတိုက်ပွဲကိုမင်းတို့ရင်းတုံပန်းတုံခေါင်းတုံခြေတုံတင်တုံနဲ့တိုက်ကြည့်လိုက်ရောဒီပြောခွင့်ရပိုးချုပ်စော်မင်းချောင်းကတော့အမတ်စင်တစ်ခုကိုလူ9000လုံးနဲ့တစ်နှစ်ကိုအင်အား9000လုံးခေါ်ယူသွားမယ်လို့အခုနဲ့ဖေဖော်ဝါရီလထဲမှာနိုင်ငံပိုင်မီဒီယာတွေကနေတစ်ဆင့်ပြောကြားခဲ့ပူပါတယ်။ဟုတ်တယ်။ဒါတော့နောက်ထပ်ကမန်းချက်ကိုပို့ပြီးတော့ဒါထင်သာစေတဲ့အကြောင်းကတနက်တလက်ကိုဘလို့ချိန်ရွယ်ရမယ်ဆိုတဲ့အကြောင်းကိုပါကျွန်တော်ရဲ့မိဘတွေကိုတေချာလေးရှင်းပြတာအကြောင်းရှိတယ်ကျွန်တော်မိဘ။ဒီနေ့ဓမ္မတိုက်တဲ့သူတွေမှာအရာရှိတအုပ်တေချာပေါက်ပါဟုတ်ကဲ့အရင်ဆုံးကျွန်တော်ဒီသတင်းလေးအတိုလေးတွေကျွန်တော်ဖတ်ပြပေးပါမယ်နော်ပထမဆုံးသတင်းတစ်ပုဒ်ကတော့နော်စစ်မှုထိုင်ရဲ့စစ်ကောင်စီလက်ကျည်ရေးကြောင်းသို့ခေါ်ဆောင်လာသည့်လူငယ်28ဦးကအဆောက်စစ်သား2ဦးကိုတပ်ပြီးတော့ KNU တပ်မဟာ၄တန်းခုံလုံဆိုတဲ့သတင်းလေးပဲဖြစ်ပါရင်နော်အဲ့တော့ဒီလူငယ်28ဦးကဘယ်သူတွေဖြစ်မလဲဆိုတော့ဗောနော်ထိုင်းနိုင်ငံနေတဲ့ဒီအလုပ်လုပ်ပြီးတော့ဗောနော်ဖမ်းဆီးခံရပြီးတော့စစ်ကောင်စီကအတင်းအကျပ်စစ်မှုထိုင်ခိုင်းတဲ့လူတွေဖြစ်တယ်ဗောနော်အဲ့ဒီဟာကိုသူတို့လက်ကျည်ရေးကြောင်းကိုခေါ်သွားတဲ့အချိန်မှာသူတို့ကပြန်လည်ပြီးတော့ဗောနော်ဒီစစ်သားအဆောက်2ဦးကိုတပ်ပြီးမှ KNU ရဲ့တပ်မဟာ၄ကိုခေါ်လုံသွားတဲ့တဲ့င်းလေးပဲဖြစ်ပါရင်နော်အရန်ကောင်းတဲ့တဲ့င်းပဲဖြစ်ပါတယ်ဒါမျိုးတွေများကြားချင်ပါရင်နော်အဲ့ဒါတဲ့တဘုတ်ကတော့ဟိုတယ်တစ်ခုတွင်ပိတ်မိနေသည့်စစ်တပ်နှင့် KIA တိုက်ပွဲများပြင်းထန်နေတဲ့ဆိုတဲ့တဲ့င်းလေးပဲဖြစ်ပါတယ်ကချင်ပြည်နယ်ရှိဟိုတယ်တလုံးကိုစီးနှင်းထားသည့်စစ်ကောင်စီစစ်ကြောင်းတစ်ခုကိုတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်များက၄ရက်ကြာပိတ်ဆို့တိုက်ခိုက်နေတယ်ဆိုတဲ့သတင်းကောင်းလို့ပဲဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ရာတော်ပုံရလမ်းပိုင်းတွင်နဲ့စစ်တပ်နှင့်စစ်ကြောင်းတွေရင်တန်းကို6ရက်ဆက်တိုက်ခိုက်မှုစစ်တပ်ဘက်မှအရာရှိ2ဦးအပါအဝင်9ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်ကောင်းလိုက်တဲ့တဲ့နော်ဟုတ်ကဲ့နောက်ထပ်သဘုတ်ကတော့စစ်ကောင်စီဤပြည်သူများပေါ်လေကြောင်းတိုက်ခိုက်တပြတ်မှုမှတ်တမ်းများတရုတ်ပါဝင်နိုင်ငံတကာထံပေးပို့မိဟုညီနောင်သုံးဘက်ကထုတ်ပြန်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့မအားလာရဲ့လေကြောင်းနဲ့ဘုံကျဲတဲ့ကိစ္စတွေအားလုံးကိုနိုင်ငံတကာကိုတိုက်တန်းနေတဲ့အနေအထားရှိနေပါပြီနော်နောက်ထပ်သတင်းတစ်ပုဒ်ကတော့တန်တောင်ကြီးမှတောင်ကူသို့ခြေလင်းဆင်းလာသည့်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုစစ်တပ်ဘက်မှထိခိုက်သေးဆုံးသူများပြားဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်နော်အဲ့တော့စစ်တပ်ဘက်ကတော့တော်တော်လေးကိုကြားတဲ့အခြေအနေမှာရှိနေပါတယ်ဟုတ်ကဲ့သတင်းတုံလေးတဲ့ဒီလောက်ပဲဖြစ်ပါရဲ့နော်ကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်ကတော့ဗျနော်ရှမ်းမြောက်မှာတဲ့အသေးခံမတိုက်ဘဲနဲ့ထွက်ပြေးလာတဲ့ဒုစကခမှုတဲ့တမမှုအချို့ကိုတေတံပြေးတယ်ဆိုတဲ့သတင်းလေးပေါ့နော်စစ်ကောင်စီကတေတံပြေးတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့အဲ့ဒီမှာဒုစကခမှုကအောက်ခိုင်မှုပေါ့နော်တမမှုကတော့နေဝင်းမောင်လို့သိရတယ်ဗျနော်သူတို့ကိုတေတံပြေးတဲ့သတင်းလေးတစ်ချက်လောက်နားထောင်ကြည့်အောင်နော်ခံမတိုက်ဘဲထွက်ပြေးဆုတ်ခွာခဲ့တဲ့ဒုစစ်စင်ရေးကုကဲမှုဌာနချုပ်မှုဒုစကခမှုအပါအဝင်တမမှုချို့ကိုစစ်ကောင်စီကတေရန်နဲ့ထောင်နဲ့တီးတီးချမှတ်ခဲ့ကြောင်းတက်တရင်ရင်းမြစ်ထံကသိရပါဗျ။တောင်မျိုးသားလူမျိုးရေးတမတော် TNN နဲ့ဘူအောင်တပ်ဖွဲ့တွေဟာပြီးခဲ့တဲ့ဩဂတ်လ9ရက်က2029စစ်စင်ရေးဒုတိယပိုင်းဖြစ်ကြောင်းမဲမျိုးပေါ်ရှိတရင်တပ်ဖွဲ့အားလုံးကိုတင်ပိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေထွက်ပြေးဆုတ်ခွာခဲ့ကြခြင်းဖြစ်ပါတယ်။အဆိုပါကြောင်းမဲမျိုးတင်တိုက်ပွဲမှာစစ်ကောင်စီဘက်ကမြို့ကိုလက်လွတ်ပြီးတရင်ဌာနချုပ်တွေကိုစွန့်ခွာထွက်ပြေးခဲ့တဲ့အမတ်တစ်စစ်စင်ရေးကုကဲမှုဌာနချုပ်မှလူစကခမှုဘုံမှုကြီးအောင်ခိုင်မှုနဲ့တက်မ17မှာတက်မှာမှုဘုံမှုချုပ်နေဝင်းမောင်တို့ကိုတေတံစစ်ကောင်စီကချမှတ်လိုက်ကြောင်းသိရပါဗျ။စစ်ခုံရုံတင်ပြီးဖမ်းဆီးပြီးအတီးတီးပြစ်ဒဏ်ချလိုက်တာပါ။နောက်တန်းပြန်ပြေးခြင်းအကျိုးကျေးဇူးပဲလို့တက်တဲ့ရင်းမြစ်က ARD Times ကိုပြောပါဗျ။စကခတိဒုစကခမူဘုံမှုကြီးအောင်ခိုင်မှုနဲ့တမ17မှာတမမှုဘုံမှုချုပ်နေဝင်းမောင်တို့ကိုစစ်ကောင်စီကခွာစစ်ဆင်မှုနဲ့တေးရန်ပေးခဲ့ခြင်းဖြစ်ပြီးတမ69မှာဒုတမမှုဘုံမှုကြီးနေမြီမှာ DSA 42ကိုတော့မူဆယ်မြို့မှာကြားဖြန့် online ငွေကြေးနိုင်ငံမှုတွေနဲ့ပတ်သက်ပြီးထောင်နဲ့ဆယ်နှစ်အတိအကျချမှတ်ခဲ့ကြောင်းစစ်တပ်ရဲ့တက်တွင်းသတင်းအချို့နဲ့စီးရေးသုံးသက်ချက်များကိုဖော်ထုတ်ရင်းလိမ့်ရှိတဲ့ကြည်တန်ဘူကြီးစင်ရောကအတီးပြုပြောပါတယ်။လက်နက်ချက်ညှန့်ခံပြီးထွက်ပြေးသွားတဲ့လူဆိုဒီလိုပဲပေါ့နော်။စစ်ကောင်စီကပြန်ပြီးတော့
တည်တာမဲ့ပြီးနေတာတွေ့ရတယ်ပေါ့နော်သူတို့အကြောက်တရားနဲ့ပြန်ပြီးအုပ်ချုပ်နေတာဖြစ်ပါတယ်နော်အကောင်းဆုံးကတော့ဘာမှစစ်တိုက်တာတွေမလုပ်ဘဲနဲ့ဆော့ဆော့ဆီဆီညှန့်ခံလိုက်မယ်လမ်းဖြူပြလိုက်မယ်ဆိုရင်ကောင်းကောင်းလေးထိသိမ့်ခံရမယ်သိခါလည်းမကြတော့ဘူးပေါ့နော်โอเคကျွန်တော်နောက်ထပ်သတင်းတစ်ခုကတော့အဲ့ဒီသတင်းကိုပြောထားတယ်ပေါ့နော်ဆရာလီမြကျော်ရဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရန်ဖြစ်ပါတယ်เนาะအဲ့တော့ဆရာလီမြကျော်ရဲ့မိခင်လည်းဒီနေ့မှဆုံးပါသွားတယ်မနေ့ကဆုံးပါသွားတယ်လို့ကြားတာပေါ့နော်အဲ့အတွက်လည်းဒီကနေ့တကယ်ပဲစိတ်မကောင်းပါဘူးလို့လို့ပါတယ်เนาะဟုတ်ပြီအဲ့တော့ဆရာလီမြကျော်ပြောထားတဲ့သတင်းလေးကျွန်တော်တစ်ချက်တော့နောက်ထောင်ကြည့်လိုက်အောင်เนาะကောင်းစီတက်ထဲမှာလေဖယိုဖယင်းနဲ့တောက်ခေါက်တန်တွေညံနေတဲ့အကြောင်းကျွန်တော်ပြောပြခြင်းပါသေးတယ်တိုက်ပွဲတွေမှာအောင်းနိုင်အောင်မတိုက်ဘဲနဲ့နောက်ပြန်ဆုတ်လာပြီးတော့တက်ထဲပြန်ရောက်လာအောင်ပြီးလာတဲ့ခွေးပြေးပြီးလာခဲ့တဲ့ဒုစခခမှုအောင်ခိုင်မိုးနဲ့တက်မတစ်တစ်တက်မမှုနေဝင်းမောင်ကိုပေတံချလိုက်ပါလေ။ကဲနော်။ဒီအချက်ကိုကြည်တင်းအဖြစ်မင်းတို့အသေးခံပြီးတိုက်မသိရင်ပြန်လာမင်းတို့ပြန်ပြေးခွေးပြေးပြီးလို့ပြန်ရောက်လာလဲတေတံပေးမယ်ဆိုတဲ့သူလောက်ကစစ်သားအချက်စစ်တီတွေကိုအကြောက်တရားရိုက်သွေးပြီးအသေးခံတိုက်ခိုင်းနေတဲ့အချိန်ဒီရက်ကိုရောက်ရှိလာနေပါ။နိုင်မို့ကတော့စိတ်ကူးမရှင်နဲ့နိုင်မှာမဟုတ်တော့ပါဘူး။ဒါပေမဲ့ဒီရှိထားတဲ့တပ်စခန်းတွေကိုစွန့်ခွာထွက်ပြေးတဲ့ကောင်တွေကိုဘလို့ပြေးပြေးလွတ်အောင်ပြေးပြေးလို့ငါတို့တက်သေးပြန်ရောက်လဲငါတို့စီမှာတည်တံပဲရှိတယ်ဆိုပြီးအကြောက်တရားရိုက်သွင်းလိုက်တာဖြစ်ပါ။ချင်းချင်းပြောရရင်မင်းအောင်လိုက်မင်းအောင်လိုင်းရဲ့အတ္တမိသားစုအကျိုးစီးပွားတစ်ခုတည်းနဲ့ညမတက်မတော်လို့ညမတက်မတော်ဆိုတဲ့စစ်တပ်ကြီးကိုကျွန်တပေါက်အဖြစ်ခိုင်းယုံနေမကအကြောက်တရားတွေရိုက်သွင်းမိသားစုတွေကိုဖမ်းချုပ်ထိန်းချုပ်ထားပြီးသူအာဏာအကျိုးစီးပွားသူမိသားစုအကျိုးစီးပွားဟုတ်တယ်အသေးခံတိုက်ခိုင်းနေတာဒါကိုစကားစလုံးမှာအမှုထမ်းနေတဲ့အရာရှိအရာခံအချက်စစ်တီကတိရှိနားလည်ပြီးပြည်သူရှင်ကွင်ပူပေါင်းပြည်သူနဲ့အတူမင်းအောင်လိုက်ဖက်စစ်တပ်ကိုပြန်လည်တိုက်ခတ်တနက်ပြောင်းလှည့်ရမယ်အချိန်ကာလဖြစ်ပါမဟုတ်ရင်လူရောင်ဝင်လူတော်မတိုးနဲ့အသက်ဘေးကထွက်ပြေးလို့လို့ရင်တော့ခမည်းတော်တက်တဲ့ပြန်ရောက်ရင်ခမည်းတော်တေရန်ပေးခံရလိမ့်မယ်ဆိုတဲ့အချိန်ဒီတည့်ရဖြစ်လို့နေကြတာပေါ့တေးတယ်မရှိဘူးနော်စစ်ကောင်စီတက်ကအတင်းအဓမ္မစစ်သေးသွင်းပေါ်တာဆွဲတဲ့လူငယ်လူရွယ်တွေညောင်များစွာအဖမ်းဆီးခံနေခဲ့ကြရပါတယ်တချို့တနတ်တွေယူပြီးထွက်ပြေးတဲ့သူတွေအများပြားလဲရှိနေပါပြီမောင်းမတင်တဲ့ကြီမထိုးတတ်တဲ့ရှေတန်းကိုပို့ပြီးတိုင်းပြည်လူလူရဲ့ရင်သွေးတွေကိုတတ်နေတဲ့ဖက်စစ်တပ်ကိုတံပြန်နိုင်ဖို့နီးနာဟာမတရားအာဏာစစ်ကြုံအဖြစ်ရိုက်သွင်းခံရပြီးတင်တန်းကိုမဖြစ်စလောက်ပေးရှေတန်းလွတ်နေတဲ့အချိန်တွေကကြော်လွားဖို့ရှိသမျှလက်နက်တွေကိုယူပြီးထွက်ပြေးမပြေးရင်တတိကျတတိကျဆုံးဖြတ်ချက်နဲ့အဲ့တက်ကပေါင်းနေအကုန်ပြစ်တက်ခဲလိုက်ပါငါညီတို့ညီတွေတို့တေးရတန်ပါတန်ဖို့ရှိပါတယ်ပြောပြီနော်အခုဆိုရင်အပတ်စဉ်ငါ့ကိုအပြင်းထန်လှုပ်နေပြီးတော့ကျွန်တော်တို့အမျိုးသမီးတွေပါမကြံရှေ့တန်းပို့မယ်အစီအစဉ်တွေလှုပ်နေတယ်ဆိုတော့ကျွန်တော်တို့ကြားသိနေရပါတယ်ဒါကြောင့်မို့စကားစဖတ်စစ်တက်လောက်မှာအမှုထမ်းနေတဲ့အရာရှိအရာခံအချက်စစ်တီတွေဟာအရှိပိုင်းအရှင်းမြောက်တိုင်းစစ်ဌာနချုပ်ဘို့ချုပ်စိုးတင်နဲ့ဟိုအရာရှိတွေကိုစံနမူနာယူကြရပါလေဘို့ချုပ်စိုးတင်ဟာအရှိမြောက်တိုင်းစစ်ဌာနချုပ်လွယ်လွယ်ကူကူနဲ့ရသွားတာဟာဘို့ချုပ်စိုးတင်အပါအဝင်တိုင်းစစ်ဦးစီးချုပ်ဘုံမှုချုပ်တန့်ထင်စိုးကြောင်မဲအခြေဆိုင်စစ်စင်ရေးကိုကင်းမှုဌာနချုပ်ဘုံမှုချုပ်မျိုးမင်းထွေးတို့ကအတတကြီးလက်နက်ချအညံ့ခံလိုက်တဲ့အတွက်အရှင်းမြောက်တိုင်းစစ်ဌာနချုပ်ထဲမှာရှိတဲ့စစ်သားမိသားစုဝင်ပေါင်းမြောက်များစွာအသက်ချမ်းသာရာရခဲ့ပါတယ်။လာရှုံမြို့ဟာလေမင်းအောင်လိုင်းလေတဲ့ဘုံကျဲတာကလွဲလို့တိုက်ပွဲကြီးကြီးမားမားဖြစ်ပွားပြီးတော့ပြည်သူလူထုတေပြောက်မှုနှုံအင်မတန်နေပါခဲ့ပါတယ်။ဒါဟာဘုံကျုပ်စိုးတင့်တေဇ16ရဲ့ခေါင်းဆောင်တယောက်ရဲ့ဉာဏ်ပညာကြောင့်ရပေါင်းများစွာသော
တပည့်တပန်းစစ်တီတော်ရဲ့မိသားစုဝင်ကလေးအပါဝင်ယာနဲ့ချီထောင်နဲ့ချီအသက်ရှင်ပြီးအိမ်ပြန်ခွင့်ရခဲ့တာဟုတ်တယ်ဒါကြောင့်မို့တိုင်းစစ်ဌာနချုပ်အသီးသီးမှာရှိတဲ့တိုင်းမှုတွေဟာဗိုလ်ချုပ်စိုးတင့်ကိုစံနမူနာယူပြီးလက်နက်ချအညံ့ခံတာပြည်သူနဲ့အတူပူးပေါင်းပြီးဒီစစ်ပွဲကိုအဆုံးသတ်နိုင်တဲ့ခင်ဗျားတို့မိသားစုတွေကိုအသက်ဘေးကနေလွတ်မြောက်နိုင်တဲ့အရေးချင်းတွေရှိနေပါတယ်ဒီနေရာမှာစစ်တိုင်းမှုတွေရဲ့အရေးချင်းဆုံးဖြတ်ချက်ဟာရာပေါင်းထောင်ပေါင်းများစွာတဲ့စစ်သားတွေနဲ့စစ်သားမိသားစုတွေပေါ်အများကြီးမူတည်ပါဟုတ်ကဲ့ဒါတော့ဆရာလေးမြေကျော်ဗီဒီယိုဖြစ်ပါတယ်နော်သူတုံးတက်ထားတဲ့ချက်လေးတော်တော်ကောင်းပါတယ်နော်အဲ့တော့စောစောစစ်စစ်လက်နဲ့ချလမ်းဖြူပြလက်နဲ့ချလိုက်တယ်ဆိုရင်တော့အသက်တွေလည်းမသေးတော့ဘူးပေါ့နော်။ဒါပြီးတော့သူတို့လည်းအဲ့လိုမျိုးစစ်ကောင်စီကတည်တံပေးတဲ့ဟာတွေလည်းသူတို့ကင်းလွတ်မယ်ပေါ့နော်။ဒါအပြင်ဒီလိုမျိုးပေါ့နော်အလံဖြူပြပြီးမှလက်နဲ့ချတဲ့လူတွေအတွက်အခွင့်အရေးကြီးလေပေါ့နော် MMD ရဲ့ထုတ်ပြန်ထားပြီးသားဖြစ်ပါရဲ့နော်။အဲ့တော့အဲ့ဒီအခွင့်အရေးလည်းခံစားရရရှိမှာဖြစ်ပါရဲ့နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီစစ်ကောင်စီကတည်တံအပတ်စဉ်ကစနေပြီဆိုတဲ့အကြောင်းရဲ့နောက်ထပ်ပေါ့နော်ဒီလေရင်နဲ့ပေါ့နော်သူတို့ဒီမြမလေးချောင်းလိုင်းကိုအသုံးပြုပြီးတော့စစ်ကောင်စီကသူတို့ရဲ့ဒီစစ်အရေးအတွက်အသုံးပြုနေတယ်ဆိုတဲ့သတင်းလေးပေါ့တင်ဆက်ထားတဲ့ဗီဒီယိုဒီချက်တော့ကြည့်ကြအောင်နော်ပြန်ထန်နေချိန်မှာပဲပြည်သူစစ်မှုရန်တန်တန်းအပတ်စဉ်ကားကိုတပ်ဆိုင်ရာအတိုင်းစစ်ဌာနချုပ်တို့ရဲ့တန်တန်းချောင်းတိတိမှာစတင်ဖွင့်လှစ်နေပြီလို့စစ်ကောင်စီကစက်တင်ဘာ9ရက်နေ့မှာကြေညာလိုက်ပါတယ်မြမစင်ကားကိုတက်ရောက်ကြမယ်တန်တန်းသားအရေးအတွက်ကိုတော့အတိအကျဖော်ပြထားတာမျိုးမရှိသေးပါဘူးစကောက်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့အမတ်စင်တစ်ခုကိုလူ9000နှုန်းနဲ့တစ်နှစ်ကိုအင်အား9000နှုန်းခေါ်ယူသွားမယ်လို့အခုနှစ်ဖေဖော်ဝါရီလထဲမှာနိုင်ငံပိုင်မီဒီယာတွေကနေတဆင့်ပြောကြားခဲ့ပူပါတယ်ပြည်သူ့စစ်မှုရန်ဥပဒေကို2024ခုနှစ်ဖေဖော်ဝါရီ10ရက်နေ့မှာစတင်အသက်သွင်းခဲ့တာပါအဲ့ဒီနောက်ပိုင်းဧပြီလကစတင်ပြီးလအလိုက်အပတ်စဉ်သက်တွေစတိုက်ခေါ်ယူနေတာဖြစ်ပါတယ်ရှင်မမမျိုးသားလေချောင်းလိုင်း MNA ကစစ်ကောင်စီကိုကူညီနေတဲ့အတွက်ပိတ်ဆို့အရေးယူဖို့ Justice for Myanmar JFM အဖွဲ့ကနိုင်ငံတကာကိုစက်တင်ဘာ9ရက်နေ့မှာတောင်းဆိုလိုက်ပါတယ်။မမမျိုးသားလေချောင်းလိုင်း MNA ဟာနိုင်ငံပိုင်ဖြစ်ပြီးအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီကထိန်းချုပ်ထားတာပါ။ဒီကာလအတွင်း MNA လိုင်းမှာပြေးဆွဲနေတဲ့အစ်တရာမျိုးသားလေရင်တွေကိုစစ်ဘက်ဆိုင်ရာတယ်ယူပို့ဆောင်ရေးမှအသုံးပြုနေတဲ့အတွက်ပိတ်ဆို့အရေးယူဖို့ JFM ကတိုက်တွန်းထားတာဖြစ်ပါတယ်ရှင်။ကျွန်တော်နောက်ထပ်ရခိုင်သတင်းလေးတစ်ချက်ကြည့်အောင်နော်။မောင်းတော့မှာတိုက်ပွဲပြင်းထန်နေပြီးတော့နှက်ခခငါဘုံမှုကျုပ်သူရင်ထွန်းကိုပေါ့နော်။ဒီအေအားလက်နဲ့ချောက်တိုက်ပြောထားတယ်ဆိုတဲ့သတင်းလေးကိုကျွန်တော်နောက်ထပ်ကြည့်လိုက်နော်။စက်တင်ဘာလ9ရက်နေ့ညနေ3နာရီလောက်မှာစစ်ကောင်စီကဇက်တိုက်လေညစီနဲ့ထပ်မံဘုံကျေးတိုက်ခိုက်ခဲ့တယ်လို့အလီတန်ကျော်ပြည်သူလေးတော်တော်လေးကြမ်းနေပါတယ်နော်။လက်နဲ့ကြီးတွေနဲ့လေချောင်းကရေချောင်းပေါ့နော်။ပြစ်ခတ်နေရတယ်လို့သတင်းရရှိပါတယ်။မောင်တော်မျိုးကိုစစ်ကောင်စီကဇက်တိုက်လေရင်တွေနဲ့ဇက်တိုက်ဘုံကျေးခဲ့ပြီးနမ်မြဝမှာရှိတဲ့နေပြည်ကလေလက်နက်ကြီးတွေနဲ့လူနေကြီးရော်တွေဘက်ကိုဇက်တိုက်ပြခတ်ခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်မောင်တော်မျိုးရဲ့နောက်ဆုံးလက်တံနခခငါးရဲ့ကာကင်းစခန်းတစ်ခုဖြစ်တဲ့လူကေပြန်ယုံနဲ့ဘင်္ဂလားဖုံတော်ကြီးကျောင်းစခန်းတစ်ခုကိုစက်တင်ဘာလ10ရက်နေ့မနက်ပိုင်းကအရခတက်တော် EE ကအပီးသက်သိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေကိုအဆက်မပြတ်ပြုလုပ်လာတယ်လို့ဆိုပါတယ်။အဲဒီလိုပဲကိုင်းကြီးရခိုင်ရွာကိုစစ်ကောင်စီနေပြည်ကစက်တင်ဘာလ9ရက်နေ့ညနေ 9:00 နာရီလောက်မှာလေလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်လူနေအိမ်တလုံးပျက်စီးသွားခဲ့ရတယ်လို့ကိုင်းကြီးဒေသခံတွေစီကနေသိသိပြရပါတယ်။မောင်တော်မျိုးရဲ့နောက်ဆုံးလက်တံစခန်းတစ်ခုဖြစ်တဲ့နာဂခငါရဲ့တာဝန်ကြီးဆုံးယူထားသူဘိုးမွန်းရှုပ်သူရင်ထွန်းကိုအလန်းဖြူထောင်းလက်နက်ရှာအညံ့ခံဖို့ဒီကကံလန်းထားတယ်လို့သိရပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီတောင်ပိုင်းတိုင်းကပါเนาะကိုဇွဲရဲ့ဗီဒီယိုလေးကျွန်တော်တစ်ချက်ကြည့်အောင်เนาะကိုဇွဲတို့ဘက်မှာလည်းတိုက်ပွဲတွေတော်တော်လေးကိုပြင်းထန်နေပါတယ်เนาะအဲ့တော့ကိုဇွဲတို့လည်းအခုတိုက်ပွဲအတွက်သူတို့ပြန်ပြီးတော့ပြင်ဆင်နေတဲ့အခြေအနေတွေရှိပါတယ်เนาะအဲ့တော့သူလိုက်လို့ပြီးပြောနေတဲ့အချိန်မှာသူဘာတွေပြောထားတဲ့တစ်ချက်ကြည့်ကြည့်အောင်အနေနဲ့ကျွန်တော်လေးလေးစားစားနဲ့ကျွန်တော်ရှင်းပြလိုက်မယ်ကျွန်တော်ကတော့ခိုးတဲ့အချိန်မှာကျွန်တော်ဂီတာတစ်လုံးဖုံးနှလုံးနဲ့ကျွန်တော်ကုဂီတာကိုဇွဲပြီးအင်အားပတ်စံယူပြီးကျွန်တော်ဒေါ်လာကိုခဲ့တယ်ပြီးတော့ကျွန်တော်အခြေခံစစ်တင်တန်းတက်တဲ့ KNDO မှာမွန်မန်တင်တန်းကျွန်တော်ပြန်တက်တယ်ကျွန်တော်တင်တန်းဆင်းလာတဲ့အချိန်မှာအဲကျွန်တော်အဖွဲ့အစည်းတစ်ခုကိုရောက်တယ်အဲ့ဒီအချိန်မှာ PDF အပတ်စဉ်16တင်တန်းရှိတယ်အဲ့ဒီတင်တန်းမှာကျွန်တော်ကတင်တန်းဆရာလုပ်ပါတယ်ဗျအဲစစ်တင်တန်းဆရာလုပ်ပါတယ်စစ်တင်တန်းဆရာလုပ်တဲ့အကြောင်းမို့အဲ့ဒီစစ်တင်တန်းမှာတက်ခဲတဲ့ကျွန်တော်ရဲ့တင်တန်းသားတွေတော်တော်များများကျွန်တော်စစ်တင်တန်းဆရာဖြစ်တဲ့အကြောင်းမို့ဆရာနဲ့အဲကျွန်တော်ကိုခေါ်ပါတယ်ဗောနော်ခေါ်တော့အဲ့ဒီရဲ့ဆရာခေါ်တဲ့သူတွေကဘယ်သူတွေလဲဆိုတော့တော်လန်ရေးအစမှာပါဝင်ခဲ့တဲ့ပထမဦးဆုံးသောရဲဘော်တွေဖြစ်ပါတယ်ဗောနော်အဲ့တော့
ကျွန်တော်ဂျက်စီဆိုးကြောင်ကိုပြန်ထောင်တဲ့အချိန်မှာကျွန်တော်အပတ်စဉ်တော်တော်များများကိုလည်းတင်နန်းဆက်ပေးခဲ့တော့ကျွန်တော်ရဲ့တက်ဖွဲ့ဝင်တွေဖြစ်တယ်လို့ကျွန်တော်ရဲ့တင်နန်းသားတွေလည်းဖြစ်ပါတယ်အဲ့တော့တော်တော်များများကကျွန်တော်ကိုဆရာလို့ခေါ်ကြတယ်ကျွန်တော်တို့အသက်ကြီးတော်လဲပဲကျွန်တော်ရဲ့စစ်တင်တန်းသားတွေဖြစ်ခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ကိုဆရာလို့ခေါ်တယ်ဟိုကျွန်တော်လည်းရွယ်သူတွေဆိုဆရာလို့မခေါ်ဘူးကိုယ်စွဲဒါမှမဟုတ်ညီလေးတခုခုခေါ်ဖို့ကျွန်တော်ကတော့အကြံဉာဏ်ပေးခဲ့တော်လဲပဲအဲကျွန်တော်ရဲ့တင်တန်းသားတွေဖြစ်တဲ့အတွက်ကြောင့်မို့မြန်မာနိုင်ငံရဲ့ထုံးတမ်းစင်လာအတိုင်းဟိုနော်ဟိုတမားကုံကိုကြည့်ပြီးအားဖြင့်ကျွန်တော်ကိုဆရာလို့ခေါ်တာဖြစ်ပါတယ်အဲ့ဒီကနေပြီးတော့မှကျွန်တော်တို့ justice ဆိုကြမှာနောက်ထပ်เยบ่อริอาลองกะกูจนเอาอิงเยบ่อฮ้องนี่แกตัวเสียรู้ไล่ขอมาเด้เออจนเราบาเสียแล้วโลเมยเนาะจนเราอิงน้องอ่ะสิตินนั้นเสียบาโหเจนเนี่ยขะมะรู้ติจินเนี่ยเมกงก็တော့โหบาเมกงแล้วတော့ไม่ติอยู่บ่เนาะไล่บ่มาบ่เนาะ तू ไล่ลุ่นในเฉยมาบาเสียแล้วဆိုมาလူတယောက်ก็ลั่นมีคอมเมนต์ไปได้ทีมาเนาะเออเราเปลี่ยนไปผีชินดาဖြစ်มาเนาะเออจนเราสิตินนั้นไปได้อาคามาแล้วပညာတတ်ကြီးဆက်တွေကိုစစ်တင်နဲ့ပေးတဲ့အတွက်ကြောင့်မို့တောင်းတန်းကောင်းလောက်ကိုပညာတတ်ကြီးဆက်တွေကလက်မခံပါဘူးအဲ့တော့ဘာဆရာလဲလို့ခင်ဗျားကသိကျင်တယ်ရိုးရိုးသားသားသိကျင်တယ်ဆိုကျွန်တော်ရိုးရိုးသားသားဖြည့်ပြီးသွားပြီထူးထူးဆန်းဆန်းသိကျင်တယ်ဆိုရင်အဲကျွန်တော်နဲ့တစ်ခေါက်လောက်လာတွေ့ပါဘာဆရာလဲဆိုတာကတော့ခင်ဗျားတို့ကောင်းကောင်းဟိုသိရမယ်ပေါ့ဒါစိတ်ခေါ်တာမဟုတ်ပါဘူးဟိုခင်ဗျားရဲ့ dimension ပေါ်မှာခင်ဗျားရဲ့ dimension ပေါ်မှာမူတည်တာပေါ့ခင်ဗျားယူယူသသားသိချင်းကျွန်တော်ယူယူသသားပြောပြီးွားရေးဆက်ဆက်ပြပြသိချင်းလဲဆိုရင်လဲဆန်သက်ကြည့်လို့ရတယ်။ဘာဖြစ်လို့လဲကျွန်တော် PDF ဘတ်စင်16 G ဒီ generation Z တွေရောဟိုပတော်လည်ရဲ့ပထမဦးဆုံးသောရဲဘော်တွေကိုစစ်တင်နှန်းပေးတဲ့အချိန်မှာလဲကျွန်တော်ဆန်းခဲ့ကြတာတွေရှိပါတယ်။ဒီကောင်ဘာကောင်မို့လို့လဲလို့ဘယ်ကတင်နှန်းဆင်းလာလဲဘလောက်စားရှိလဲဘလောက်တက်လဲဆိုတာဆန်သက်ခဲ့တာတွေလည်းရှိပါတယ်။အဲ့တော့ခင်ဗျားအနေနဲ့လဲဆန်သက်ချင်တယ်ဆိုရင်ကွန်မန်လေးတချောင်းနဲ့မဆန်းသက်ပါနဲ့ justice ဆိုကြ PDF မှာလာဝင်ပြီးတော့မှခင်ဗျားတို့ဆရာခေါ်ထိုက်တဲ့သူဟုတ်လားမဟုတ်လားဆိုတော့လာရောက်အခုပင်ထောက်ပေးထားလဲပြေးလေးမှာဝင်လို့ရပါပြီဗျအဲ့တော့ကျွန်တော်တောကိုတဲ့အချိန်က2021ခုနှစ်နှလပိုင်း28ရက်နေ့မှာကျွန်တော်တောခိုးတာမနေ့တနေ့ကမှမင်းမချောက်ဖဲနဲ့မိုးကြရွှေကိုဟိုလူခန့်အပ်လို့ဒီလူခန့်အပ်လို့ပို့လို့တဲ့ကောင်မဟုတ်ဘူးအဲ့ထဲမှာကိုဆွဲမပါဘူး2021 February 29ဆိုတော့အာဒီအနာသိမ့်ပြီးတော့28ရက်မြောက်နေပြီပေါ့နော်သဘောပေါက်လားအဲ့ထဲမှာကိုဇွဲမပါဘူးအဖွဲစည်းကနေခန့်အပ်လို့ဗိုလ်လုပ်တဲ့ထဲမှာကိုဇွဲမပါဘူးကိုဇွဲတော့ခိုးတဲ့အချိန်မှာနှစ်လပိုင်း28ရက်နေ့နှစ်လပိုင်း28ရက်နေ့မှာကိုဇွဲစပြီးတော့မှတော့ခိုးခဲ့တာကိုရင်ကပတ်စံကိုယူလာပြီးတော့เนาะတော့ခိုးခဲ့တာအဲ့ဒီမှာရဲဘော်ဘဝနဲ့ကျင်လည်ပြီးတော့မှတိုက်ခဲ့တဲ့တိုက်ပွဲတွေရောနောက်တိုက်မဲ့တိုက်ပွဲတွေရောခုနကိုတိုးကြီးတာဟုတ်လားအေးအဲ့ဒီအကောက်ပန်ရှင်ကတိကျင်နေဆိုရင်ကိုဇွဲနဲ့လာပေါင်းပါเนาะလူဘယ်နှယောက်တက်လဲဆိုတာကြွားဝါစရာကောင်းတဲ့အရာမဟုတ်ဘူးအဲ့တော့မျက်မြင်သိကျင်တဲ့ဆိုရင် justice ဆိုကြမှာဝင်ပါစစ်တင်နဲ့ငားလာတက်ပါပြီးရင် moment တင်နဲ့တက်ပါပြီးမှလက်နဲ့ကင်ပါလက်နဲ့ကင်ပြီးမှတော်လန်းပါအဲ့တော့ကိုဇွဲကိုမင်းရရင်မောင်တန်းဖို့ဆိုရင်မင်းအရင်ဆုံးအခြေခံစစ်တင်နဲ့ငားလာလောက်တက်လိုက်အောင်ပြီးမှမင်းလက်နဲ့ကင်ရမယ်ပြီးရင်မင်း moment တင်နဲ့တက်ရမယ်အေးပြီးမှမင်းရန်သူကိုတနက်နဲ့ပြစ်ကမယ်เออเมียอ่ะไอ้อาชีกันซ้องတော့အစ်စ်ไอ้မိုးမန်တင်ไอ้อาชีกันစစ်တင်တဲ့ငါးလားမတက်ခင်မှာเมียซีเนียร์ရဲဘော်တွေကိုအလုံကျွေးပြူတဲ့သမင်းချဲရမယ်ဟင်းချဲရမယ်ရေခတ်ရမယ်ကိုလက်ကျမ်းပါဖို့ရှစ်တင်တဲ့မတက်မီနောက်တင်တဲ့ကိုစောင့်နေတဲ့အချိန်မှာအာชีกันဘွားနဲ့မင်းအရင်သွားလိုက်ဟုတ်တည်လာရောလိုင်းပေါ်မှာစာတစ်ချောင်းနဲ့ဝေဖန်တာလွယ်လွယ်လေးပဲဒါပေမဲ့တကယ်တမ်း PDF ထဲကိုမင်းတို့လာဝင်ကြည့်မင်းတို့အာชีกันဘွားကိုပဲမင်းတို့အရင်ရင်ဆိုင်အောင်ပြီးရင်မင်းတို့လက်နဲ့ကင်ဖို့မပြောနဲ့အောင်ကြားလားလက်နဲ့ကင်ဖို့မပြောနဲ့အောင်လက်နဲ့ကင်ဖို့တင်တဲ့9လလောက်မင်းတို့အရင်တက်လိုက်အောင်အေးတင်တဲ့တက်ပြီးွားရင်အဲတင်တဲ့တက်ပြီးွားမှာလက်နဲ့ကင်လက်နဲ့ကင်ပြီးပထမအဦးဆုံးတိုက်ပွဲကိုမင်းတို့ရင်တုံပန်းတုံခေါင်းတုံခြေတုံဖင်တုံနဲ့တိုက်ကြည့်လိုက်အောင်အေးအခုခေတ်တိုက်ပွဲတိုက်ရတာနော်တနက်ကောကြည်ရောအီကွေးမင်းရောအပြည့်အေးငါတို့တော့လို့တယောက်တင်တဲ့တနက်ကိုကောက်ပြီးနောက်တယောက်ထပ်ပြစ်မယ်ဆိုတော့3ယောက်တလက်2ယောက်တလက်ခင်မဟုတ်ဘူးဒါပေမဲ့အခုခေတ်တိုက်ပွဲကိုမင်းရင်တိုက်ကြည့်အောင်ထောက်စီဒီ 4D ဒီကြတာကိုရှောင်းကြည့်哦အဲပြီးွားရယ်ဟိုဖဲတိုက်ပွဲတိုက်တာလဲလို့ပါလို့မေးတော် PDF တွေမှာအနေစားချောင်းလို့ PDF လာလုပ်တဲ့ကောင်ကဟို2021 2022မှာ2023တောခိုးတဲ့ကောင်လေး2021 2022တောခိုးတဲ့ကောင်လေးထဲမှာခက်ရှားရှားရယ်တောခိုးတဲ့အချိန်မှာကိုပစံနဲ့ကိုလာတာကိုပစံနဲ့ကိုတနက်ဝယ်ပြီးစကားစားကိုလိုက်ပြစ်တာတိလားအဲတနက်ကိုတော့2ယောက်တလက်3ယောက်တလက်ကင်ပြီးတော့ဝယ်တာ
ရောလင်မယားနှစ်ယောက်တနက်3လက်ပါတဲ့သူတော်ရှိတယ်သိလားအိန်းလေးချန်လေးရောင်းပြီးလင်မယားနှစ်ယောက်တနက်3လက်နဲ့တော်လာခိုးတဲ့သူတော်ရှိတယ်မင်းတို့လို့ဖုံးပေတထောင်မိုးထည့်ပြီးတော့မှအာချောင်နေတဲ့កောင်ကတော့ပေါ်ပေါ်တာပေါ့ကွာငါတို့လို့កောင်နေကတော့ရှားတာပေါ့အဲ့လိုပြောရင်နှစ်ယောက်ကြောက်အောင်ပေါ့ဗျာအဲ့ဟာဒီမှာတက်စုမူးတော်ဖြစ်တော့မယ်တော်လာခိုးတော့က16နဲ့18နှစ်ပဲရှိတယ်ကြာလာ e point လေးအခုတိုက်ဝဲဘယ်လောက်တိုက်ပြီးသွားရည်လဲပေါ့ဗျာဒီလိုកောင်မျိုးမျိုးပြုတ်တော့မယ်နော်ကြာလာမင်းမင်းတို့အာချောင်တဲ့កောင်နေကိုဟမ်တနေ့ပြည်တနေ့လည်းလိုက်ရမယ်။အမီတို့တနေ့တနေ့ပြည်တနေ့လိုက်ရမယ်ကြလား။ဟဲ့ဘော်ဘီ။ဒါတော့ကိုဆွေတို့အဖွဲ့ရဲ့ချစ်စရာကောင်းတဲ့ live လေးပဲဖြစ်ပါတယ်နော်။အဲ့တော့တို့ဒီရပ်ပုတ်ကြီးရှာရင်းနေပါတော့ live လွှင့်ရင်းနေဒီတို့ရဲ့အတွေ့အကြုံတွေပြပြထားဖြစ်ပါတယ်။နောက်ထပ်တစ်ပုတ်ပေါ့နော်။နောက်ထပ်သတင်းတစ်ပုတ်ကတော့စိတ်မကောင်းစရာလေးပေါ့နော်။ဘာဖြစ်လဲဆိုတော့ဒီဥစိန်တီးတို့ရဲ့ဥစိန်တီးနဲ့ကိုပေါ့စီတို့ရဲ့ပေါ့နော်။ဒီအပအစီစဉ်လေးကကျွန်တော်မကြည့်ရတော့ကြိုက်ပေါ့နော်။အဲ့တော့ဘာကြောင့်လဲတော့မသိဘူးပေါ့နော်။ဒီမှာဥစိန်တီးနဲ့ဥပေါ့စီတို့ကလောလောဆယ်ဒီအစီအစဉ်ကိုဆက်မလုပ်ဖြစ်တော့ဘူးဆိုတဲ့အကြောင်းကိုသူပြောထားတဲ့ဗီဒီယိုအတိုလေးကျွန်တော်တစ်ချက်ကြည့်အောင်နော်။ပြီးတော့ကျွန်တော်စီကနေပြီးတော့အချိန်ချင်းသူထွက်ခွာဘူးပါလေ။ကျွန်တော်ကလည်းအမျိုးမျိုးစူးစမ်းဖြောင်းပြပြီးတော့သူ့ကိုပြန်လဲဆွဲသွင်းပြီးခေါ်ဆောင်ခဲ့ပါလေ။ဒီတခါတော့ကျွန်တော်လည်းခဏခဏဆွဲခေါ်နေရတာပြင်းမှန်းလွန်းတာကြောင့်ကျွန်တော်လွတ်ပြေးလိုက်ပါပြီတကယ်လို့များကျွန်တော်ရဲ့တူတော်မောင်ပေါ့စီသည်ကျွန်တော်အဖွဲ့သူအဖွဲ့သားများနဲ့ဆက်လက်ပြီးတော့ပြန်လည်ရိုက်ကူးမယ်လို့စိတ်ကူးရှိခဲ့ရင်ကျွန်တော်အဖွဲ့သူအဖွဲ့သားများနဲ့အတူကျွန်တော်တို့အမြဲတမ်းလက်ကမ်းပြီးတော့ကြိုးဆိုနေပါတယ်ကျွန်တော်ကတော့လူမသိသူမသိတိမ်မြုပ်နေတဲ့အမှုပညာရှင်တယောက်ကိုဒီတော်လန်ရေးနှောင်းပိုင်းမှာမှလူတွေသိသွားအောင်ကဘာသိသွားအောင်အမှုပညာနဲ့ကျွန်တော်ချပြပြီးဝင်ရတဲ့အတွက်ကျွန်တော်ကိုကျွန်တော်တာဝန်ကြည်တယ်လို့ကျွန်တော်ထင်ပါတယ်ပြည်သက်ကြီးကလည်းကျင့်နဲ့နှစ်သိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခဲ့ဒါကတော့ဥစိန်တီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဥပေါ့စီနဲ့သူတို့တွဲမှလှုပ်လို့မလှုပ်တော့မဲ့အခြေအနေလေးရှိပြီပေါ့เนาะအဲ့တော့ဥပေါ့စီကလည်းတကယ်တော့တခြားကြောင့်တော့ဟုတ်ပါဘူးเนาะသူလည်းတခြားနေရာမှာတော်လိုင်းနဲ့ပတ်သက်ပြီးတော့အာသုံခွန်ဆိုင်လှုပ်နေတာဖြစ်ပါတယ်เนาะအဲ့တော့အဘရဲ့အစီအစဉ်လေးဒီမှာတော့ဥပေါ့စီမပါပဲလေဥစိန်တီးရဲ့ဆက်ပြီးတော့တင်ဆက်တော့မှာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်သတင်းကတော့မနေ့ကကျွန်တော်မန်လေးမှာတရားတိုက်ပွဲနဲ့ပတ်သက်ပြီးတော့ဗောနော်အသေးစိတ်လေးတင်ပြထားတဲ့ရဲဘော်ချန်နယ်ရဲ့ဗီဒီယိုကြည့်ရအောင်ဖြစ်ပါတယ်နော်အဲ့တော့ဒီတရားတိုက်တဲ့လူတွေရဲ့တနက်ကင်ပုံကင်တွေကိုကြည့်ချင်းအဖြစ်ဗောနော်ဒီရဲမှာတော့မှတကယ်အရာရှိရဲစစ်တပ်မှာဆိုလည်းအရာရှိတယောက်ဖြစ်မယ်ဗောနော်ဘာလို့ဆိုတော့ပစ္စတိုတွေကင်တဲ့အတွက်ဗောနော်ဒီလက်အောင်ငယ်သားတဲ့ပစ္စတိုကင်တွေမရှိဘူးအဲ့တော့သူတို့ရဲ့တနက်ကင်ပုံကင်တွေသွားပုံသွားနေတွေကိုကြည့်ချင်းအဖြစ်ဒါစစ်တပ်ကသို့မဟုတ်ရဲကအရာရှိတယောက်ဖြစ်မယ်လို့သူတို့ခန့်မှန်းထားတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်ချက်တော့ကြည့်ကြည့်လာနော်ဒီနေ့မှာတော့ကျွန်တော်ပြမဦးစွာဒါကျွန်တော်ရဲ့မိဘတွေလည်းကြည်ပြီးပြီလို့ကျွန်တော်လည်းမျှော်လင့်ပါတယ်အကျွန်တော်ရဲ့ဒါ Telegram မှာလည်းတင်ဆက်ပေးထားပါတယ်ဗျာဆိုတော့ဒီမန်လေးမှာရှိတဲ့ရွှေဆိုင်ဓမြဝင်တိုက်ခံရတဲ့အမှုဒိုင်းနဲ့ပတ်သက်ပြီးတော့အမျိုးမျိုးသော comment တွေအများကြီးကိုဒီနေ့တွေ့နေရတာပါဆိုတော့ဒီချိန်တည်းလားဆိုတော့မဟုတ်ဘူးလေဗျာအရှိမလည်းချိန်ဖန်များစွာဖြစ်နေတာပေါ့လက်ရှိအခြေအနေကလည်းဒီနိုင်ငံတွင်းမှာမတည်မငြိမ်ဖြစ်နေတဲ့အခြေအနေဆိုတော့ကျွန်တော်ရဲ့မိဘတွေကျွန်တော်ပြောချင်တာကျွန်တော်ကလူငယ်ပြည်ပြည်ရဲဘော်ရဲဘက်လူပဲကျွန်တော်ရဲ့မိဘတွေကိုတိတိကျကျလေးပြောပြမယ်ဟုတ်ပြီအဲ့ဒီဗီဒီယိုဖိုင်ကိုစပြီးတော့ကြည့်မယ်ဆိုတဲ့ကိုကကျွန်တော်တို့ပစ္စတိုပေါ့ဗျာပစ္စတိုကင်ပြီးတော့ထွက်လာတဲ့အင်းကြီးအဖြူဝတ်ထားတဲ့သူတဦးကိုတေချာလေးပြန်ကြည့်ပေးကျွန်တော်ရဲ့မိဘလေးသူတနက်ကင်ထားတဲ့ပုံစံကိုကျွန်တော်ပြီးသွားရင်ဒါပုံစံပြောပြမယ်ကျွန်တော်ရဲ့မိဘလေးဒါကဒါလက်ရှိပေါ့နော်မန်လေးအတွင်းထဲမှာတကယ့်ကိုလူစီကားတဲ့နေကင်းကြောင်တောင်ကြီးဓမြဝင်တိုက်သွားတာဆိုတော့ဓမြဆိုတော့ကျွန်တော်တို့ဟိုးအရင်ချိန်တော့ကဆိုရင်ဒါမြဆိုတော့ဒါလာပြီးလူကြီးတိတ်ကြပါလေဆိုတော့မန်လေးမြို့လက်ရှိအချိန်မှာလည်းကျွန်တော်တို့ရက်သားပြည်သူတွေကိုနေမျိုးစုံနဲ့နေရာတိုင်းမှာချောဆွဲပေါ်တာဆွဲပြီးတော့သူတို့တွေအကုန်လုံးမြို့တွင်းထဲမှာရှုပ်ရှက်ခတ်နေတဲ့အချိန်နေကင်းကြောင်တောင်ကြီးမှာဘသူလုတ်ရဲလဲဒါမှမဟုတ်တော်ရုံလူလုတ်ဖို့မလွယ်ဘူးဗျတကယ်ကိုဇာရှိတဲ့သူမှလုတ်နိုင်တာပြီးတော့လုတ်ရဲတာဟုတ်ပြီဒါဆိုရင်တော့တနက်ကင်ပြီးတော့ထွက်လာတဲ့သူ
ကျွန်တော်တို့ဆိုင်တွင်းကိုပစ္စတိုနဲ့ချိန်နေတဲ့ပုံစံကိုကျွန်တော်ရဲ့မိဘတွေပြန်ချိပေးပါလို့ကျွန်တော်အစ်မပြောပြီးတာဟုတ်ပြီကျွန်တော်တေးပြပေးမယ်ကျွန်တော်မိပါတယ်ဒါကပစ္စတိုတက်ဆိုပါဆိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့အရင်တော့အစ်မထမ်းဘူးတဲ့သူတွေလည်းပါမယ်ဒါမှမဟုတ်တော့ပြည်သူ့ကော်ဝေးတက်ဖွဲ့ဝင်တွေမှာတောင်ဝင်ထမ်းဆောင်ခဲ့တယ်တောင်ဝင်ထမ်းဆောင်နေစေရဲဘော်တွေလည်းပါပါလိမ့်မယ်ဒါမှမဟုတ်ကျွန်တော်ရဲ့ဗီဒီယိုခိုးကြောင့်ခိုးဝကြည့်နေတဲ့ကျွန်မဖက်စစ်ခွေးဘက်ကလူတွေလည်းပါပါလိမ့်မယ်ဟုတ်ပြီဒါကပစ္စတိုတက်နော်ကျွန်တော်ရဲ့မိပါတယ်ဆိုတော့ဒီပစ္စတိုကိုဒီလိုကန်ပြီးတော့ပြဖူးတဲ့သူတွေရှိရင်ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါပစ္စတိုတော့လက်တစ်ဖက်တည်းနဲ့ဒီလိုကန်ပြီးတော့ဒီလိုပြဖူးတဲ့သူတွေရှိနောက်ထပ်တစ်ခုကပစ္စတိုကိုဒီလိုအောက်ကနေပြီးတော့မဂဇင်းကနေပြီးတော့ဒီလိုကန်ပြီးတော့လက်တစ်ဖက်နဲ့ဒီလိုကန်ပြီးတော့ဒီလိုထိုးချိန်ဘူးတဲ့သူဒါမှမဟုတ်ပြဖူးတဲ့သူရှိတယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါဆိုတော့ပစ္စတိုရဲ့သဘောတဘာဝပြက်ခတ်တဲ့ပုံစံနဲ့သူ့ရဲ့ကြည်တွားတဲ့လမ်းကြောင်းကိုကျွန်တော်ရှင်းပြခြင်းနဲ့ကျွန်တော်ရမိပါတယ်။ကျွန်တော်ရေဘော့ရေဘက်တွေကတိပြီးသားပါဟုတ်ပြီ။ပစ္စတိုတလက်ကိုလိုကန်ပြီးတော့ကျွန်တော်တို့မောင်းတင်ပြီးတော့လိုပြစ်မယ်ဆိုရင်ပစ္စတိုကကြောင်းတူတဲ့အတွက်သူ့ရဲ့ကြည်တွားရလမ်းကြောင်းကညာတော်အဖြစ်အောက်ကိုစိုက်ပါ။အောက်ကိုစိုက်တယ်ကျွန်တော်ရမိပါတယ်။ဒါတော့နီမီလေးပဲပြစ်တာနော်နီမီလေးပဲပြစ်တာ။ဘာလို့ဆိုတော့ပြစ်ဖူးတဲ့သူတွေတိတယ်လို့ကျွန်တော်ပြောပြီးသား။ဟုတ်ပြီ။ဒီအကိုပို့ပြီးတော့တိကျခြင်းနဲ့ပို့ပြီးတော့ကျွန်တော်ချိန်တန်းကြိုက်ခြင်းနဲ့ဆိုရင်ဒီအတူကိုဒီလိုကင်ပြီးတော့ဒီလိုပြက်ကပါကျွန်တော်မြင်ပါတယ်ဖောင်းဖောင်းဖောင်းလူပြက်ကဆိုရင်လည်းဒီကနေကင်ပြီးတော့ကျွန်တော်တို့ပို့ပြီးတော့တည်ငြိမ်အောင်တနက်ကိုတေချာလေးချိန်ရွယ်ပြီးတော့ပြက်ရတဲ့ပုံစံချိန်လဲထုံလေးလောက်ပါပဲဆိုတော့ဒီလိုမျိုးကင်ပြီးတော့ဒီလိုချိန်တဲ့သူဟာတေချာပေါက်အရာရှိတယောက်ပဲရာကြီးတယောက်ပဲကျွန်တော်ရေဘော်ရှမ်းလေးပုံမလင်းတေးကြီးပြောနေပြီကျွန်တော်ရင်းပါတယ်ဆိုတော့ကျွန်တော်ရတေးပြမှုမှာလဲကျွန်တော်မြင်ပါတယ်ရှင်းမယ်လို့ထင်ပါတယ်ဗျမရှင်းသေးဘူးဆိုရင်ကျွန်တော်ရတယ်လီဂရမ်အထိလာမေးပါကျွန်တော်ရှင်းပြပေးပါပြီးတော့ကျွန်တော်ပစ္စတိုပြစ်တဲ့ဘောနော်ဒါပုံစံကိုလဲကျွန်တော်ပြန်ရှာပြီးတော့ပြန်တင်ပေးပါမယ်ဟုတ်ပြီဒီလိုအခြေအနေမှာနေကင်းကြောင့်တောင်ကြီးဒီရွှေဆိုင်ကိုဝင်ပြီးတော့ညဝင်တိုက်သွားတယ်နော်လုံလုံတင်းကျပ်ပါတယ်ဆိုတဲ့မျိုးကျွန်တော်ပြောပြီးသားနော်ရင်ကျေးပါလေဆိုရက်ရန်မန်လေးမြို့တော်ကြီးအဲ့ဒီနေရာမှာလုံရဲတဲ့သူတွေကလည်းအတွေ့အကြုံရှိတဲ့သူတွေနဲ့ဇာရှိတဲ့သူတွေလို့လည်းကျွန်တော်ခံမှန်းထားတယ်ပြီးတော့နောက်ထပ်ခံမှန်းချက်တစ်ခုပို့ပြီးတော့ဒါထင်သာစေတဲ့အကြောင်းကတနက်တလက်ကိုဘလို့ချိန်ရွယ်ရမယ်ဆိုတဲ့အကြောင်းကိုပါကျွန်တော်ရဲ့မိဘတွေကိုတေချာလေးရှင်းပြတာအကြောင်းရှိတယ်ကျွန်တော်မိဘဒီကနေ့ဓမ္မတိုက်တဲ့သူတွေမှာအရာရှိတအုပ်တေချာပေါက်ပါမကြခင်မှာတဲ့မှန်နေထွက်လာမယ်ဆိုရင်တော့တိရမှာပေါ့ဗျာ။ဒါသူကသူတို့ဓမြဝင်တိုက်ပြီးတော့သူကသူဒါလုတ်သွားတဲ့ကိစ္စဆိုရင်တော့ကျွန်တော်တို့မသိရဘူး။ဟုတ်ကဲ့ဒါကတော့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုပဲဖြစ်ပါတယ်နော်။အဲ့တော့ဒီဓမြတိုက်မှုကတေချာပေါက်ဒီစစ်ကောင်စီကလူတွေဖြစ်တယ်ဆိုတော့တေချာတယ်။ဘာဖြစ်လဲဆိုတော့ဒီလောက်ဒီလုံချုံကြီးတင်းကျက်တဲ့မန်းလေးမြို့ထဲမှာလှုပ်ရဲတာဆိုသူတို့ဖွဲ့ပဲရှိပါတယ်နော်။အဲ့တော့ကျုံမင်းမင်းကလည်းသူ့ဗီဒီယိုထဲမှာပြောထားတယ်ဒီတိုက်ခိုက်မှုဒီဓမြတိုက်မှုပါဗောနော်သိန်း9000ဘူးလောက်ပါသွားတယ်ဗောနော်အဲ့တော့သူတို့ကလည်းဒီမလွတ်ဘူးဆိုပြီးမှသူကကျင်းဝါထားရှိတယ်ဗောနော်အဲ့တော့တကယ်လို့ဖမ်းမိတယ်ဆိုတော့သိကြပါဗောနော်သူတို့အချင်းချင်းပဲဖြစ်မှာသိကြပါတယ်နော်အခုရေဘော်ရှမ်းလေးပြောတဲ့ပုံစံဆိုရင်သူတို့ကတော့အတွေ့အကြုံနဲ့သူတို့ပြောတဲ့ပုံစံဆိုအရှင်းပြတဲ့ပုံစံဆိုဗောနော်ဒါကတော့သိကြပါစစ်ကောင်စီကအရာရှိတယောက်နည်းဆုံးပါတယ်ဆိုတာသိကြနေပါပြီနော်အဲ့တော့ပြည်သူဒုက္ခပေးတာဘယ်သူလဲဆိုတာအားလုံးကသိပြီးသားပဲနော်အဲ့တော့ပြည်သူကိုအခုချိန်မှာဓမြတိုက်တာလည်းစစ်တပ်ပဲဖြစ်ပါတယ်နော်ဟုတ်ကဲ့မနက်ခင်းဗီဒီယိုလေးကဒီလောက်ပါပဲเนาะသတင်းအစအဆုံးကြည့်ပေးတဲ့သူရောက်စတဲ့ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းချင်းနဲ့ပြည့်စုံပြီးတော့ဒီနေ့မှလောကမြတ်ဆောင်အရာရာအောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ